လလမှာဆိုရှင်တော့ကျွန်တော်တို့ဒီအာပမော်မှာဗောနော် IDB နေရောက်အာဒီအလောင်းချောက်ဖြတ်ခံရတယ်ဗောနော်ဒါကိုကျွန်တော်တို့ပြန်ဖော်တယ်အဲတက်ဆိုင်ရာဌာနဆိုင်ရာလူတွေနဲ့တွားပြီးတော့မှဖော်တယ်ဖော်တဲ့ဒီလူပြောက်ကိုတိုင်ကြားထားတာကြီးလည်းရှိတယ်ဆိုတဲ့အခါမှာအဲ့ဒီမှာလူပြောက်တိုင်ကြားထားတဲ့တရားလိုလုပ်တဲ့လူတွေကိုပြန်ပြီးတော့မှတရားတင်ဆက်ခွင့်တင်းနဲ့ပြန်ပြီးတော့မှတရားဆွဲတဲ့အထိကိုပြန်ဖြစ်နေတယ်ဗောနော်အခုလောလတ်ကျွန်တော်တို့မကြတဲ့ခင်မှာဖြစ်သွားတာရှိပါတယ်တိုင်းနဲ့ပြည်နဲ့အသီးသီးကအရက်ဘတ်ကွန်ရက်တွေနဲ့အဖွဲ့စည်းကကိုစလဲတွေနဲ့တသီးပုဂ္ဂလရည်တည်သူစုစုပေါင်း193ယောက်ပါတဲ့18ကြိမ်မြောက်အရက်ဘတ်လူအဖွဲ့စည်းငိမ့်ချင်းဤဖူရန်ကိုဧပြီလ4ရက်နေ့ကစပြီး2ရက်ကြာပန်နာဟိုတယ်မှာကျင်းပခဲ့ပါတယ်ဒီဆွေးနွေးပွဲမှာတော့21ရာစုပြည်ထောင်စုငိမ့်ချင်းဤညီလာခံကျင်းပဖို့အမျိုးသားပြန်လည်တင်းမြတ်ရေးကိစ္စဆောင်ရွက်ဖို့တိုက်တွန်းချက်တပိုင်းဆိုင်ရာကိစ္စရပ်တွေကိုတိုက်တွန်းနှိုးဆော်ဖို့ပြစ်ခတ်တိုက်ခိုက်မှုရစဲဆိုင်ရာပူးတွဲစောင့်ကြည့်ရေးနဲ့အရသာကာကွယ်ပေးဆိုင်ရာအကြံပြုချက်တွေရာကလာနဲ့ဆိုင်တဲ့ကိစ္စတွေရဲ့အကြံပြုချက်တွေကိုထုတ်ပြန်မှုအဓိကဆွေးနွေးခဲ့ပါတယ်NC လမ်းကြောင်းနဲ့တွားဖို့ကြိုးစားနေရင်းနဲ့ပဲကျွန်တော်တို့တစ်ဖက်မှာလည်းကျွန်တော်တို့ကဒီအဲကျွန်တော်တို့ကချင်ဒီတာအနေနဲ့ဆိုလို့ရှိရင်တော့ဒီ KIA နဲ့ဒီလက်မှတ်ထိုးထားတဲ့ကိစ္စရပ်တွေကိုလည်းကျွန်တော်တို့ကဟိုအကောင့်ထဲပေါ်ပေးဖို့လိုနေတယ်ပေါ့နော်ဆိုတော့နောက်စောင့်ကြည့်လေ့လာရေးဖွဲ့တွေလည်းကျွန်တော်တို့ကအားကောင်းဖို့လိုတယ်ပေါ့နော်ဒါပေမဲ့အခုလက်ရှိမှာတော့ကျွန်တော်တို့ဒီအပြစ်ခံရစဲစောင့်ကြည့်လေ့လာရေးဖွဲ့တွေဟိုဒီ local ကအဖွဲ့ CD ဆိုလို့ရှိရင်လည်းကျွန်တော်တို့ကအဲဒီဟိုဒီအဖွဲ့ဟိုတားမြစ်ပိတ်ပင်ချင်းနေခံရတယ်ပေါ့နော်ခံရတဲ့အခါမှာကျွန်တော်တို့ကလည်းဆောင်ရွက်လို့မရနိုင်ဘူးပေါ့နော်ဆိုတော့အဲ့လိုအနေထားကြီးကျွန်မတို့လက်ရှိမှာကြုံတွေ့နေရတာရှိပါတယ်လို့ကျွန်မတို့ကဆွေးရအောင်ကြံပြုချင်ပါတယ်အပြစ်ခံမရသေးပြီမဲ့လေဘုရားဘလို့ရဘလို့လက်နက်ကမျိုးနဲ့ပြုတော့စပွဲပိုင်းမှာခိုင်မှလို့အတွက်မဆက်တည်ညာစုပင်လုံးနဲ့ဆွေးခေါ်နိုင်လို့ကြိုးစားပါနောက်တစ်ချက်ကကျွန်မတို့ရခိုင်ကရှိနေတဲ့ပဋိပက္ခတွေကြီးအပွင့်လေးဆုံးပြောရရင်တရားစာရရဲ့ကြိမ်းစာကတိုက်ထားသူဖြစ်နေတယ်လားနောက်တစ်ခုကကျမတို့စနစ်တကျလက်မဲကြီးတွေနေပြီးဂိမ်းငွေကြီးချပြီးတော့ဂိမ်းငွေကြီးတစ်ခွင်းအနေနဲ့တရားစာရဒီဘက်ကအော့တိုက်ပေါ်တယ်ကျမတို့ဒီဘက်မှာတရားစာရအများကြီးထွက်တယ်ဒီဘက်မှာဥစားဟူရင်းနဲ့တစ်တည်းနဲ့မအောင်မှလည်းတူးနေပြီးအခုဆို87ဆိုလို့ရှိရင်ပေါ်တော့တူးလို့ရနေပြီအတိုင်းဒါတွေသူတို့ပြောနေကြပြီအခုရွှေ gas ထဲမှာပဲညာ gas ကပေါ်နေပြီကျမတို့ရခိုင်ပြည်ရဲ့ဒီယတနာတိုက်ကြီးပေါ်မှာထိုင်ပြီးတော့ကျမတို့ငတ်နေကြတဲ့လူတွေချိန်စာများသိနေဒီဆွေးနွေးပွဲကနေရလာတဲ့အကြံပြုချက်တွေကိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကာကွယ်ရေးဦးစီးချုပ်နဲ့ Peace Process Steering Team စီပေးပို့သွားဖို့လည်းရှိနေပါတယ်ဒီပွဲကနေမြန်မာနိုင်ငံပြောင်းဆိုင်ပြိုးရောင်းဝယ်ထုတ်လုပ်သူများအသင်းရဲ့အတွင်ရင်မှုနန်းစပယ်ကတော့ရှမ်းပြည်နယ်ရဲ့လက်တလောအခြေအနေနဲ့ငြိမ်းချမ်းရေးဖြစ်စဉ်တွေကိုရှင်းပြခဲ့သလိုအဓိကဆောင်ရွက်ရမယ့်အရာတွေအတွက်တိုက်တွန်းခဲ့ပါတယ်။ဒီရက်ဖက်ဖွဲ့စည်းများဟိုကော်မတီအနေနဲ့ကကြတော့ကျမတို့ဒီအကြောင်းအရာလိုက်မြို့ရဆင်မယ်ဆွေးနွေးပွဲကိုကျမတို့တရားဝင်တင်သွင်းခွင့်ရထားတဲ့ပြည်내ထူထောင်ရေးနဲ့ပြည်내နေရာချထားရေးဆိုင်ရာမူဝါဒအကြံပြုချက်စာတမ်းတွေထုတ်ခုကျမတို့ဒီရှမ်းမြောက်မှာတော့ဖိုရမ်လုပ်ခဲ့တာနှစ်ကြိမ်ရှိပြီ။နောက်အဲ့ကနေပြီးတော့ကျမတို့မူဝါဒအကြံပြုချက်စာတမ်းတွေဒီတစ်ခါဟိုပြည်အောင်စုအဆင့်တစ်ခါပြင်သင်တယ်ပေါ့နော်။အဲ့ဒါမှနေပြီးတော့မှကျမတို့စီဝေးတစ်ခါပြင်သင်တယ်။အဲ့မှာတော့ဒီစစ်ပေးဆောင်တွေအတွက်ရော refugee တွေအတွက်ရောအဲ့နောက်တစ်ခါအကုန်လုံးတက်ပေါ့ကျမတို့ဆွေးနွေးပြီးတော့မှအကြံပြုထားတဲ့ဘာသာအကြံပြုချက်လေးရှိတယ်။အဲ့ဒါလေးလုပ်တယ်နော်။အဓိကတရားမြတ် information ချိတ်ဆက်ပြီးအဲ့လိုသွားယူကူညီလူတန်းမှုတွေရှိတယ်။ camp တွေပြောဖြစ်တယ်။နောက်အဲ့မှာဟိုလူထုဟိုတော့လုပ်ပေးနိုင်တယ်များပေါ့နော်။တတ်နိုင်တယ်များအဲ့လိုလုပ်ပေးနေကြတာတဲ့ CSO ဖွဲ့တွေတော့အများကြီးရှိပါတယ်။